တကယ်ကျွန်တော်အလုပ်ပဲမိင်္ဂလာပါ Animus Anime ကနေဖန်တီးဆူလိုက်ပါတယ်ကျွန်တော်နဲ့စပ်ပြီးမဲ့ Anime ကတော့ The MNS and Shadow ရဲ့အပီဆိုဒ်9ပဲဖြစ်ပါတယ်ထင်ချုပ်ခံလိုက်ရတဲ့ចောင်းဆောင်ကိုပြန်လဲကဲတင်ဖို့လုံချုံရဲ့ဖွဲ့ဝင်တွေကတိုင်ပင်နေကြပြီနေရာအနောက်မှာဘွေးုံနဲ့တွေရှိနေတာကြောင့်ចောင်းမှာငမတ်တရှူတွေရှိနေနိုင်တယ်လို့ယူဆထားကြတယ်တစ်ဖက်မှာလည်းခါကဲနိုတို့ကမှော်ပစ္စည်းရဲ့ဘွက်ဆာကိုဖော်နေကြပြီနောက်ဆုံးမှာတော့ Sherry ကအဖြစ်ကိုရှာတွေ့သွားခဲ့တယ်ငါတို့လုံနိုင်ခဲ့ပြီခါကဲနိုမှော်ပစ္စည်းနဲ့ចောင်းကားလူတွေကိုကဲတင်လို့ရပြီဒါဆိုရင်ငါတို့မြောက်ခန်းကိုဘယ်လိုသွားမလဲ Sherry ကလိုဘက်ကလပ်ကိုနှိမ့်လိုက်တော့မြောက်လမ်းကြောင်းတစ်ခုပေါ်လာတာကိုတွေ့လိုက်ရတယ် Sherry ကလေးဘွားတော်ကအမေဖြစ်သူတက်ခံလိုက်ရတာကြောင့်ပမောက်ခဘာရနက်ကသူမကိုမွေးစားခဲ့တာကိုပြန်သတိရသွားပြီသူမအမေပြီးခဲ့တဲ့တောက်ပင်တွေကသူမပေါ်ကြောက်ရွံ့လာပြီလို့ခံစားလိုက်ရတယ်နင်းဖေလည်းအဆင်ပြေမှာပါ Sherry ဟုတ်ကဲ့ကျေးဇူးပါငါကကူညီပေးရုံမှာတတ်နိုင်တာကျန်တာတော့မင်းမကြောင်းတော့ကိုကယ်တင်လိုက်ပါခမားထဲမှာတော့ဘဲကြီးကရက်စတိုဖွဲ့ပြန်လာသေးလို့တိုင်ပတ်နေပြီ Rose နဲ့ចောင်းသားတွေကဘွေးုံနောက်ကိုပြန်ချဖို့တိုင်ပင်နေတယ်အခုချိန်မှာငါတို့အနေထားနဲ့ဖင်သွားရရင်အကုန်မလကီရကုန်မယ်နောက်ပြီးသူတို့ကောင်းဆောင်ရဲ့မှော့အစွမ်းကငါတို့ထပ်ပုံမြင့်နေဒါဆိုရင်ငိန်ခံနေရမှာလားအဲ့ဒီအချိန်မှာပဲတနတ်တန်ကြလိုက်ရပြီးဝေယုံနဲ့နှကောင်ကចောင်းသားတွေကိုအပြင်းပြထိုင်ပစ်နေတာကြောင့်ចောင်းသားတွေလည်းတင်းနေခဲ့တယ်ကောင်းဆောင် Rose ကျွန်တော်တို့ခုခုလုံးမရမယ်မဟုတ်ရင်အကုန်မသားပေါကုန်တော့မယ် Sherry လည်းမြောက်လန်းကနေခမ်းမထဲကိုရောက်လာပြီးအခြေအနေတွေကိုစောင့်ကြည့်နေတယ်ဘဲကြီးစီမှာမှောင်မြလုံးရှိလာကိုတွေ့တော့ပေါ်ပစ္စည်းကိုအသက်သွင်းပြီးပြစ်လိုက်တာကြောင့်ကျောင်းကိုကာထားတဲ့မက်ဆစ်လည်းပျက်စီးသွားတယ်အော်နိုဟီကာရီဘာရိုးစ်လည်းချက်ချင်းပဲအဆောင်ကိုတိုက်ခိုက်ပြီးကျန်တဲ့လူတွေကိုပြန်တိုက်ခိုက်ဖို့အမိန့်ပေးလိုက်တာကြောင့်ចောင်းသားတွေလည်းထထကြကြတယ်ဘဲကြီးလည်းအကုန်လုံးကိုပြက်ရှင်းခိုင်းလိုက်ပြီးတလိုက်တဲ့မှပစ္စည်းကိုကောက်ယူလိုက်တယ်။ Rose နဲ့ဝေယုံနဲ့တွေပွဲချမ်းနေတော့ရုတ်တရက်ခါကဲနိုးရောက်လာပြီး Shadow အဖွဲ့ဝင်တွေကလည်းခမဆန်ကိုထိန်းချုပ်လိုက်တယ်။ငါတို့က Shadow Garden ပဲအမောင်ထဲမှာနေပြီးအရေးကိုအမဲလိုက်တယ်။ဝေယုံနဲ့တွေနဲ့ Shadow အဖွဲ့ဝင်တွေတိုက်ခိုက်နေကြတော့ဗက်စီလည်းပျောက်သွားကချယ်ရီကသူမရဲ့အဖေကိုရှာမလို့လုံနေတော့ခမ်းမနဲ့ကိုဒံငွေတွေစိတ်ဝင်လာတာကိုတွေ့လိုက်ရပြီးမိတော့တွေအဖြစ်ပြောင်းသွားကကျောင်းဆောင်တစ်ခုလုံးမိတော့သွားတယ်Iris တို့ရောက်လာတော့ចောင်းမြင့်ဘက်မှာ Rose ကဒဏ်ရာရတဲ့သူတွေကိုကူညီနေတယ်။မင်းသမီး Rose အထက်မှာဘာတွေဖြစ်နေတာလဲ။လူတချို့ရောက်လာပြီးရန်သူတွေကိုရှင်းထုတ်သွားတယ်။သူတို့ကတော့ Shadow Garden လို့ပြောတာပဲ။တကယ်ပဲအဲ့လိုပြောလိုက်တာလား။ဟုတ်တယ်။သူတို့ကဘသူတွေလဲ။ Sherry ကတော့သူမရဲ့အဖေကိုလိုက်ရှာနေခဲ့ပြီး Betty ကစောင်းတချို့ကိုမြှို့နေတော့ Kakenu ကအဲ့ဒီပုဆုံနဲ့ဘာလုပ်နေတာလဲ။ပမောက်ခကြီး Brunette ။အော်မင်းရောက်လာပြီကိုဒါနဲ့မင်းဘယ်လိုလုပ်သိသွားတာလဲ။ကြည့်အောင်နဲ့သိတာပေါ့ဗျ။မင်းမဆိုဘူးပဲ။ဘာလို့သလိုတွေလုပ်နေရတာလဲ။ဘာလို့လဲဆိုတော့တချင်ကကြောင်းရထိတန်းသာသမားဖြစ်ခဲ့တဲ့ငါကယောဂတစ်ခုပေါ်လာတော့ငါ့ကိုကန်ထုတ်လိုက်ကြတယ်။ငါလည်းယောဂကိုကုဖို့စူးစမ်းရင်းနဲ့နီလန်းတစ်ခုကိုရှာတွေ့ခဲ့တယ်။အဲ့ဒီကိစ္စကိုကူညီပေးတာက Sherry ရဲ့အမေပဲ။ဒါပေမဲ့အဲ့ဒီမိမကအန်နေရများလို့နိုင်ငံကိုအချက်နဲ့ပြောလို့ရှင်းပြခဲ့ရသေးတယ်။အဲ့ဒီအကြောင်းတွေကိုတော့ Sherry ကမသိချဘူးလေ။ကဲအကြောင်းဆောင်ကိုသိပြီလား။ဒါဆိုရင်ခမည်းက Sherry ကိုခမည်းရဲ့အကျိုးစီးပွားအတွက်တုံ့ချခဲ့တာလား။အေးဟုတ်တယ်။ဒါဆိုလဲစလိုက်ရအောင်ပဲ။ကောင်းတာပေါ့ဘဲလေးရဲ့ခကဲနူနဲ့ဘရနက်တို့ဆက်နေတိုက်ခိုက်ကြပြီဘရနက်ရဲ့ဓာတ်ချက်ကြောင့်ခကဲနူထိသွားကတိုက်အောက်ကိုပြုတ်ချသွားပြီးမဲ့ဝေယုံနဲ့ပြန်ပေါ်လာတာကြောင့်အံ့ဩသွားတယ်ဆာဒိုဒီမှာချတိတ်အခုချိန်မှငါကတမန်ရှုံးနေပြီးမဲ့မော်ပစ္စည်းနှစ်ခုကိုပေါင်းဆက်လိုက်ရင်မင်းကကိုမနိုင်တော့ဘူးနွားလေးရဲ့ဘာနက်ကမော်ပစ္စည်းနှစ်ခုကိုပေါင်းဆက်လိုက်ပြီးထွက်လာတဲ့မက်ဂျစ်ကိုစုပ်ဦးလိုက်ကအစွမ်းကိုမြင့်တင်လိုက်တယ်ဘလို့လဲချတိတ်ဒီလိုရိုင်းစံတဲ့မက်ဂျစ်ရဲ့အရသာကိုမင်းကိုအဝကျွေးမယ်ဘရနက်ကဆက်နေတိုက်ခိုက်တာကြောင့်ခကဲနူလည်းကလိုက်ပြီးမက်ဂျစ်ကိုသုံးပြီးတိုက်ခိုက်ပြီးမဲ့ခကဲနူရဲ့ဓာတ်ချက်ကြောင့်လက်မောင်းကိုထိသွားခဲ့တယ်ဘရနက်လက်တင်သွားပြီးစရိုက်ခုတ်ပြီးမှကာလိုက်နိုင်တာကြောင့်အံ့ဩနေတယ်။မင်းဘလောက်ဆွမ်းဆွမ်းဒီကိစ္စကိုမင်းတို့အဖွဲ့စီပုံချဖို့စီစဉ်ထားပြီးပြီ။မကြခင်တကပါလုံးကမင်းတို့အဖွဲ့ကိုနှိမ်နှင်းကြတော့မယ်။စောက်ဦးကြီးပါလား။ဘာပြောတယ်။မင်းခုလိုစောက်ပေါ်ကော့တွေနဲ့ရှယ်ရုံကားနားကိုအနိုင်ယူလို့မရဘူးဖူးကြီး။ကျုပ်တို့တွေကဘသူနဲ့မှတိုက်ခိုက်နေတာမဟုတ်ဘူး။ကိုလန်းကိုကိုရှောက်နေတာ။တကပါလုံးကအဖြစ်ဒီပုံချလဲစောက်ကျူးဆိုင်မနေဘူး။ကျုပ်တို့ကတော့လုံးစားရှိတာကိုဆက်လုပ်နေမှာ။အမေစောက်ကလေးကလေးကျန်နေပါလား။ငါရဲ့အကြောင်းကိုပြရသေးတာပေါ့။ဘရနက်ကမက်ဂျစ်တီကိုထုတ်ပြီးအပီကျုံးပေမဲ့ခကဲနူကိုမရှင်းနိုင်ပဲနောက်ဆုံးမှာတော့ခကဲနူရဲ့ဓာတ်ချက်ကြောင့်ရှော့သွားခဲ့တယ်။အဲ့ဒီအချိန်မှာပဲရှယ်ရီရောက်လာပြီးတေဆုံးနေတဲ့သူ့ရဲ့အဖေကိုတွေ့လိုက်ရလို့ငိုကြွေးနေခဲ့ကခကဲနူလည်းထွက်သွားခဲ့တယ်။ငါတို့ကိုဖမ်းဖို့လုံနေကြပြီးတခင်စည်းပြောတာတော့တလောကလုံးကအပြစ်ပေးထားရင်တော့မှလူစားရှိတာကိုဆက်လုပ်မယ်တဲ့။သိကောင်းတဲ့စကားပဲ။နောက်နေ့မနက်မှာတော့ခကဲနူလည်းပျက်စီးနေတဲ့အကြောင်းကိုပတ်ကြည့်ရင်းနဲ့ရှယ်ရီနဲ့တွေ့တယ်။မင်းကကူညီပေးခဲ့တဲ့အတွက်ကျေးဇူးပါ။ရပါတယ်။ငါကလန်ကက်စ်မှာတောင်းတတ်တော့မယ်။ဟုတ်လား။မလုံလုံဖြစ်တဲ့အရာတွေရှိလို့နောက်ပြီးဒီမှာလည်းဆက်မနေကြတော့ဘူး။ဟုတ်လားဘာလို့လဲဆိုတာကျွန်တော်သိလို့ရမလားအဲ့ဒါကလှုပ်ဝက်ချက်ပဲရှယ်ရီထွက်သွားပြီးတဲ့နောက်မှာတော့ခကဲနိုလည်းလမ်းလျှောက်လာရင်းနဲ့ကောင်းကင်ကြီးကိုမော့ကြည့်လိုက်တယ်အစုံနဲ့ကြည့်စုပြီးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်